ကျေးဇူးတော်ရှင်အေကမဟာပဏိတမိုးကုတ်ဆရာတော်ဖျားကြီးအမရပူရာမြို့မင်္ဂလာရိပ်သာဓမ္မယုံကြည်ပေါ်တွင်73ရက်တလ62ခု၂၌ဟောကြားဆုံးမတော်မူသောသဗ္ဗန္နကောပမတုတ်တားကောင်6ကောင်ဥပမာပြအမှတ်1တရားတော်မြတ်စွာဘုရားရှင်ကိုရမြကြီးသည်အမျိုးမျိုးလေးချက်ကဝါကလပတ်လုံးမသိသိအောင်တန်ခါရှင်ပြိကကဝိပဿနာဉာဏ်နဲ့မဆိုင်ဆက်အောင်ဝိပဿနာဉာဏ်ကနေပြီးမှဉာဏ်မကူကူအောင်အမတမ်းမှပြောလေဆိုလေရှိတဲ့ကိုရောကြီးညသုံးရတောင်မှတရားနဲ့အိပ်ပြီးနှစ်ရနေအလုံးလုံးနေတယ်နေ့လေဆိုတာသုခွေရမရှိပါဘူးမှန်ပါပါအဲ့လောက်တော်မှာမာကရုဏာတော်ရင်ကြီးဖြစ်ပြီးဒီကရနေတာသည်အကြီးကျယ်မြန်လို့အကြီးကျယ်သနာလို့ဒါလောက်ကမန်းခံတာပဲဆိုတာအောင်ရပါဘုရားအပင်မမှန်ခံရတော့လေသူစိတ်ထဲမှာကဩငါကတော့ပြန်ပင်မခံတယ်ငါကိစ္စကသူတို့မသိသိအောင်ပြောဖို့ကိစ္စဒီကရမတွေကိစ္စကသူဝင်နေရတဲ့ကိစ္စကသိတဲ့အတိုင်းကြင့်ကြံကြိုးကုပ်အထုပ်ဖို့ကိစ္စနကိစ္စပါဗျာ။နကိစ္စပါဗျာ။ကိုကိစ္စကဘုရားကိစ္စကမသိသိအောင်ဟောမှုပြောမှုကိစ္စတွေဘုရားရဲ့ကိစ္စလို့မှတ်ပါ။နကိစ္စပါဗျာ။ဒကာရမတွေကသိတဲ့တရားလေးကိုကြံကြံကြိုးကုပ်အထောက်ဖို့အလုပ်ပါဒကာရမတွေကိစ္စ။နကိစ္စပါဗျာ။အဲ့တော့ကိုကိစ္စပေးလို့တဲ့ကိစ္စကပေးလို့တဲ့ဘုရားခင်ကိုရမေကြီးကမအောင်အလုပ်လုပ်ပေးနေလို့ရှင်ဖြင့်ရာဇဝေးရေးကြည့်လို့လည်းအောက်မိပြီပါမှန်ပါပါဗျာယူတဲ့ပုဂ္ဂိုလ်ကလက်နှင်းနေရင်မှားကြလိမ့်မယ်မှန်ပါပါဗျာယူတဲ့ပုဂ္ဂိုလ်ကလက်နှင်းနေမှန်ပါပါဗျာပေးတဲ့ပုဂ္ဂိုလ်ကအမတန်လက်သွတ်ပြီးဒီကာလညံတော်ကြီးနဲ့တရားတွေပေးပြီးဒီကာလနေတာယူတဲ့ပုဂ္ဂိုလ်ကဖြည်းဖြည်းမှပဲနောက်မှပဲဆိုလို့ရှိရင်ကိုကျွန်းနဲ့မှဆိုရင်လုံးလို့အသက်တော်တော်လေးမှအာမဏေပဲနဲ့55ဝအတွင်းမှာအာမဏေပဲနဲ့လူပြေချွတ်ဆဲကြီးမြန်မြန်ချွတ်၊နတ်ပြေချွတ်ဆဲကြီးမြန်မြန်ချွတ်တစ်ခါတည်းဆုံးမစားပဲနဲ့သွားချွတ်လိုက်သေးတယ်။မှန်ပါဗျာ။အဲဒီနောက်တောင်သူ့အရေးကိုကြီးပြီးဒီကလာနေတယ်ဆိုလို့ရှိရင်ဖြင့်ဒကာဓမ္မတွေကလည်းကိုယ်အရေးကြီးလို့သူ့မှာသံဃာစခန်းပတ်ပြီးသားပုဂ္ဂိုလ်ကြီးဖြစ်ပါတယ်။မှန်ပါဗျာ။ဘယ်လိုဆိုကြလဲ။မှန်ပါဗျာ။ဗန္ဓရာစကားမတက်ပြီးတဲ့ပုဂ္ဂိုလ်ကဘာမှပြရာမရှိဘူး။မှန်ပါဗျာ။သူ့အတွက်ဆိုရင်လုံလောက်ပြီးသားပေါ့ဗျာ။မှန်ပါဗျာ။အဲ့ဒီလုံလောက်ပြီးသားကိုယ်တော်ကြီးကမလုံလောက်သေးတဲ့ပုဂ္ဂိုလ်တွေသနာလုံးတို့ကြီးစွာသောဒုက္ခကြီးရောက်မှမြင်တော်မူလို့ဆိုရင်ကျင်းများတော့ကြောင့်ဤမြတ်တော်ပြရာသလဲလျှောက်ပေးနေတယ်။တရားတွေလျှောက်ပြီးဝင်းငှနေတယ်။တရားရှိကြီးလျှောက်တည်နေတယ်ဆိုတာဘုရားဓမ္မတို့သူ့ရင်းမဟုတ်တော့ပါဘူး။မှန်ပါဗျာ။အားလုံးကဝင်နေရတဲ့အရေးလို့ဖတ်ကြကြအောင်မှန်ပါဗျာဘုရားရေးပါလိမ့်မယ်မှန်ပါဗျာအားလုံးကဝင်နေရတဲ့အရေးလို့ဘုရားကာရမတွေကမှတ်ထားလို့ရှင်းရှင်းဩတကယ်ကရုဏာတော်ယဉ်ကြီးပဲတို့ကမသိလို့သာလင်သာယသမီးစီပွားရေးနဲ့အချိန်ကုန်ပြီးဒီကရတော်နေတာတို့အသေးဆုံးမှာတို့ရောက်ခဲရကြဖြစ်မှာရောက်ခဲ့ရဆိုတော့ပေါ်သေးရဲ့ပေါ်ပါဗျာအဲ့ဓာရီသွေးရင်တော့လို့ဒါတော့ပြရတယ်လို့ဥလာဘုမှတ်စမ်းပါမှန်ပါဗျာအဲ့ဓာရီမှာဘုန်းကြီးများကလည်းဘုရားကြီးသူ့လိုက်ပြီးဒီသောဖြစ်တာနဲ့နေတိုင်းပဲဟာလုတ်ပါဟဒီဖြစ်ဖြစ်ဒီမြောင်လုတ်ပါဒီဖြစ်ဖြစ်ဒီမောင်အောင်လုတ်ပါဒီဖြစ်ဖြစ်ဒီဆုံးအောင်လုတ်ပါဒါမဆုံးတဲ့ကာလပတ်လုံးခန္ဓာမဆုံးဘူးဟာခန္ဓာမဆုံးရင်နိဗ္ဗာန်မမြင်နိုင်ဘူးဟာဘောကြ။မှန်ပါဗျာ။ခန္ဓာဆုံးမှာပါတော့။မှန်ပါဗျာ။အဲတော့ခန္ဓာဤဆုံးမှာနိဗ္ဗာန်ရှိတယ်ဆိုတော့ဆရာသီလသာဖြင့်နေတော့တရားဓမ္မတွေခွင့်ပြုရတယ်ဘုရားတူလိုက်ပြီးဒီကာလဥပအောင်ကြီးတွန်းတွန်းထိုးထိုးပဲပြောနေတာ။မှန်ပါဗျာ။အဲဒါကြောင့်အာလုံးတရားနာကြတဲ့တရားဓမ္မတွေကပေါ့ပေါ့ဆက်ဆက်နဲ့ဩတရားနာမကုသိုလ်ဖြစ်တယ်ဒီလိုမယူလိုက်ပါနဲ့။မှန်ပါဗျာ။ကုသိုလ်ဖြစ်တာအလွယ်လေးပါ။မှန်ပါဗျာ။ကိလေသာပယ်ဖို့ရတာခက်တာပါမှန်ပါပါ
ကုသိုလ်ဖြစ်တာကတော့ရောစင်တယ်ပဲကုသိုလ်ဖြစ်တာပဲပြည့်စည်လဲလဲကုသိုလ်ဖြစ်ပါလားအကုသိုလ်ဖြစ်အောင်လောက်တယ်မောင်းမိပါနဲ့တဲ့ကိလေသာပယ်နိုင်တဲ့ဉာဏ်ရသည်တည်အောင်ကိုအာဟုထားပါဒါဖြင့်တရားဓမ္မတို့ကုသိုလ်ဖြစ်ရင်လေးလောက်နဲ့တော့ဖြင့်မတင်းတိမ်ပါနဲ့လို့ဆိုတာယနေ့သတိပေးပါပါကောကိလေသာယံသူတွေရှင်းနိုင်လင်းနိုင်အောင်လောက်ပါမှသနာချုပ်လို့ဥပါဒံချုပ်ဥပါဒံချုပ်လို့ကံချုပ်ကံချုပ်မှဇာတိဒရာမရဏချုပ်မှကိုကိစ္စပြီးတယ်နမယံပြီးနိုင်ရမြင်သေးရဲ့ပြီးပါဘူး။ဒီဇာတိပြီးဟိုဇာတိကိုဆဲရမယ်ဆိုလို့ရှိရင်ဖြင့်ဒုက္ခပြီးဒုက္ခရမှာပဲဆိုတော့မသေးကြဘူးလား။ပြီးပါဘူး။အဲ့ဒါကြောင့်ဒီလွဲချော်တွေကိုတခါကျွေးအကုန်ပြင်းပြစ်ပါနော်။မှန်ပါပါဘူး။ဘုံပြင်းပြစ်ပါဘဝဆိုတဲ့ဥစ္စာကြီးတရားဓမ္မတို့တယောဂရေတယောဂူအတုကရံဝိယတသဘောဆိုတဲ့အတိုင်းဘုံသုံးပါးဖြစ်ရလို့ရှင်ပြန်ထောင်ရတာပဲဟိမှန်ပါဗျာဘုံသုံးပါးဖြစ်ရင်ထောင်ရတာပဲဆိုတာသိကြကြသိကြပါဗျာဒါဖြင့်ဖဲထောင်မှမပြောင်းမြန်ပါနဲ့ဆိုသလိုပဲဓရမရမန်းလေးဓမ္မတရားကုန်တော်ရံကုန်တော်ကနေသိရထောင်ပြောင်းလို့လည်းဖြူရမှာမဟုတ်ပါဘူးမှန်ပါဗျာဖြူသေးရဲ့ဖြူပါဗျာဒါဖြင့်ထောင်ပြောင်းလို့ကိုဖြုတ်ပြီးတကလားတဲ့ထောင်မရှိတဲ့စီကိုလွတ်လွတ်လပ်လပ်နင်နေရအောင်ဒဂရမတို့မညံဘုံညာရောက်အောင်ကြိုးစားပါဘုရားမညံဘုံညာရောက်အောင်ဆိုရလဲခက်တယ်ဆိုလဲခက်တာပဲမခက်ဘူးဆိုလဲမခက်ဘူးပဲကိုယ့်ပေါ်မှာမှီတော့တယ်ဘုရားနဲ့တကွဆရာသမားကပါဠိတော်ကြီးတွေနဲ့လမ်းပြလို့ရှိရင်လည်းဒီလမ်းတိုင်းလိုက်သွားလို့ရှိရင်မခက်ဘူးပဲဘုရားကိုယ့်ရဲ့ဒီလမ်းတော့သွားတော့သွားတာပဲလမ်းနာကြလို့ရှိရင်ဖြင့်မျက်စိလည်းပြီးပြန်ထွက်လာလို့ရှိရင်လဲရောက်ကနိဗ္ဗာန်ပဲမဲ့မရောက်ပြီမှန်ပါဗျာအဲ့ဒါကြောင့်အချုပ်ကုံသားတွေကမဲ့တယ်ရှင်ဘုရားဟောတော်မူတဲ့တရားဟာနိဗ္ဗာန်ရောက်ကြောင်းကြီးပဲဟောတာပဲအဲ့ဒါရှင်ဘုရားရည်ပြီးသားတွေများအကုန်နိဗ္ဗာန်ရောက်ကြကြီးပဲလားတော့မဲ့တဲ့ခါကျတော့ဟေးကုံသားတော့သောက်ရှိပြီးမဲ့တယ်လို့ပဲကွာဘုရားဖြစ်ကြတယ်နော်မှန်ပါဗျာသောက်ရှိပြီးမသိလို့လူတစ်ယောက်ကမဲ့တယ်တဲ့မဲ့တဲ့ခါကျတော့သောက်ရှိပြီးဆိုတာသိမွေးပါဘူးအန္တိဒနာလဝေပါလေအန္တိလန်တိုင်းတော့ပါလန်းကြလို့ရှင်သစ်ပင်ကြီးတို့ပါလေမရေကန်တို့ပါလေမရေကန်တွေ့တဲ့ခလေးရလန်းလိုက်ပါလေဝလန်းကိုမလိုက်ပါနဲ့အဲ့ဒီမှာလန်းစုံရှိတယ်လို့ပြောအဲ့ဒီအနေလန်းကြည့်လို့ရှင်မြို့ပြဦးတွေမြင်ရပါလိမ့်မယ်လို့ပြောလို့အချို့သောပုဂ္ဂိုလ်လဲလေဝလန်းဖယ်ပြီးလေရလန်းလိုက်သွားတဲ့ကျပုံနာတဲ့ရောက်တော့ကွာအချို့သောပုဂ္ဂိုလ်ကြတာလဲကွာလန်းတော့ပြလိုက်ကြပဲသစ်ပင်တွေ့လိမ့်မယ်ရေကန်တွေ့လိမ့်မယ်လဝလန်လေးအလန်းတစ်ခုတည်းပြင်မယ်လေလန်းလိုက်ွားလို့ပြောညားတော့သူလဝလန်းလိုက်ွားပြန်တော့မရောက်ဘူးကွာမှန်ပါဗျာဘာဖြစ်ကြလဲဒါပြန်လမ်းပြညားတော့လေဒကာရမတို့အလိုက်ကတဲ့ဥမှာမှန်ပါဗျာလဝလန်းလေးအလန်းဆိုတော့လေရလန်းကသမာဓိတိလန်းလဝလန်းကမိစ္ဆာတိတိလန်းမှန်ပါဗျာအဲ့ဒါကိုဘုံဘွာလန်းလိုက်ွားပြန်လို့ရှိရင်လေဒဂရမတို့တဲ့ကာမဂုဏ်ခံစားတဲ့လမ်းဖြစ်ပါဘုရားဘုရားသဘောကျပါဘုရားမိစ္ဆာတိရံလိုက်တော့ပြန်တော့လေကိုပင်မအောင်လုပ်တဲ့လမ်းဘုရားအဲ့ဒါကြောင့်လက်ရလမ်းဖြစ်တဲ့လေလမ်းဖြစ်တဲ့မက္ကင်လမ်းကိုသာဖြစ်ဖြစ်ရှိတဲ့မက္ကင်လမ်းကိုသာအားလုံးလိုက်ကြမယ်ဆိုလို့ရှိရင်ဖြင့်တဲ့ဘုန်းကြီးတို့ဒဂရမတွေမှာဖြင့်ကြားလိုက်တဲ့လူတိုင်းရောက်ရမှာပါဘုရားဘာကြ။ဒါဖြင့်ရောက်တဲ့ပုဂ္ဂိုလ်လည်းရှိတယ်မရောက်တဲ့ပုဂ္ဂိုလ်လည်းရှိတယ်ဆိုတော့ယုံကြ။ယုံကြပါဗျာ။သံငယ်သမီးငယ်ဆွေငယ်မျိုးငယ်ခန္ဓာငယ်နေတဲ့ပုဂ္ဂိုလ်မျိုးကြတော့တခါကျွေးရောက်ပါ။ယုံပါဗျာ။အသာရမငယ်တော့သမီးလည်းငယ်တော့ပုဂ္ဂိုလ်ရေးတာကိုငယ်ပါတော့မယ်ဆိုမဲ့ခင်လို့ကြည့်လို့နေရောက်ကြပါမှာ။ယုံပါဗျာ။အဲ့ဒါကြောင့်ဇာဘုန်းကြီးခဏခဏပြောတာသတိထားရအောင်။ဩပင်မှန်ခံပြီးဟောကြတဲ့နေ့ခြင်းတို့တဲ့ကြီးညိုစရာကောင်းပါလားဆိုဖြင့်ကြီးညိုသဖြင့်လည်းလဲရလမ်းလဲရမှာပါဗျာတနည်းကိုလမ်းလွဲမှာတံတရားထဲမှာလဲပတ်ပြီးကြတာဥပိ္ပန္နဘေးတွေထမ်းပြီးလဲရမှာယောဂကြီးဥသောခန္ဓာကြီးထမ်းပြီးလဲရမယ်အလုံးကြီးကိုရှက်ချင်းကြောက်ချင်းကိုယ့်ကိုယ်ကိုသနာချင်းရှိသဖြင့်လဲလောက်ရမှာမှန်ပါဗျာတပည့်ကြဒါဖြင့်ဆရာသမားကြီးညိုသဖြင့်လဲလဲရလမ်းလဲရမှာမှန်ပါဗျာကိုယ့်ကိုယ်သနာသဖြင့်ရောလဲရလမ်းမကင်ရှိပါလမ်းပဲလဲရတယ်နော်ဒါကြောင့်ခင်ဗျားတို့
အခုနေတဲ့ခြေနေကိုဘုန်းကြီးတို့စဉ်းစားပြီးကြည့်ပါလေ။ဩဝါဒီလိုဆရာကောင်းသမားဥမမကယ်တော့ပါဘူးဆိုလို့ရှိရင်ဖြင့်သူတို့ဒီဘဝစင်ရဟောဘဝချမ်းသာရင်တော်ပါပြီဆိုမှန်ပါပါ။ဘုဘဝကဘဝနဲ့လားတဲ့ဘဝဆိုတဲ့ဥစ္စာခုနကထောင်ကြတာလို့ပြောတာ။မှန်ပါပါ။အဲ့တော့ဘယ်ချမ်းသာတယ်ရှင်းမလဲ။ရှင်းပါပါဗျာ။ဒီနေ့ကလည်းတခါပြောခဲ့တယ်ဒီဘုရားသုတိကဒုက္ခသစ္စာနောက်ပြိတ္တိကပါတော့ဆက်ပြန်ဘုရားပြိတ္တိဟိုဘုရားဒုက္ခသစ္စာရတာပဲဘာများရတာရှိသေးလဲဒုက္ခသစ္စာပဲရတာတခါသေးလွန်စရာကောင်းသေးရဲ့အဲ့ဒါကြောင့်ဒဂရမတို့ဘုရောကြီးကရုဏာရှိသလိုဘုန်းကြီးကရုဏာထားသလိုဒဂရမတွေလည်းကိုယ့်ကိုယ်သနာသဖြင့်ကိုယ်မသိပေမဲ့လည်းဆရာဘုန်းကြီးနဲ့ဘုရားဟောတာမှတ်ပြီးဒီကာလဒီလားဖြောင်းလိုက်တော့မယ်ဆိုတဲ့စိတ်ကိုသုံးရစေချာချာကိုယ့်ရှင်နေနဲ့ကိုသားသမီးကိုမျိုးကိုပစ္စည်းလေးကဖြင့်ဒီကကျော်ဘာမဟုတ်ဘူးတော့သုံးရစေချာဘာများဟုတ်သေးဘာမှအကူအညီအားပေးနိုင်လို့ရှိရဲ့မရှိပါဘူးသေသားပြခဲ့မှာပဲမရှိစုပဲသူ့ရတယ်လည်းပင်မကြီးပဲသားပြခဲ့တယ်လည်းလကားပဲသူ့ရတဲ့ခါလဲပင်မပါလေတဲ့သူ့ရတဲ့အန္တံပင်မပါလေနော်ပင်မပေးတဲ့ကာလနောက်ပင်မခံပေးတဲ့ကာလသေတော့လည်းပါသွားတာမဟုတ်တော့လေဖားစစ်ခဲ့ရပါဘူး။ဒါကြောင့်ကျွန်တော်တို့ကျေးဇူးလောကီလုံးနေတဲ့ဥစ္စာတွေကားလို့ဆိုလို့ချင်းဖြင့်အပင်မခံလိုက်ဖားပစ်ခဲ့ကြ။မှန်ပါဗျာ။အပင်မခံလိုက်ဖားပစ်ခဲ့ပါဗျာ။ဒီလိုပဲမနေဘူးလေ။မှန်ပါဗျာ။ဒီလိုနေတော့ဒီလိုဟာဒကာသေးအမြတ်ထွက်ခဲ့လား။မှန်ပါဗျာ။ဟာတပည့်တို့စုတော့စုတာပဲစားလဲစားပါလေခင်ဗျာဝတ်လဲဝတ်ပါလေလူလဲလူပါလေသို့ပေမဲ့လေတဲ့ဒကာရမတို့စားလဲစားပြန်လို့စားရင်မတန်တဲ့ခန္ဓာကိုယ်ကလည်းဥချင်းစိုးတိုးတာမှန်ပါဘူးဗျာဝေရင်မတန်တယ်လားမှန်ပါဘူးဥချင်းစိုးတိုးတော့ဘုရားသူ့ပြုရတာလေကျေးဇူးတော့ပြန်ဆက်တယ်လို့ထုံးစံရှိပါလေမှန်ပါဘူးဗျာသူ့ပြုရတာလေကျေးဇူးတော့ပြန်ဆက်တယ်လို့ထုံးစံမရှိတဲ့တွေ့ဒဂရမတို့ဘာမှကျေးဇူးမရှိဘူးဆိုတာပေါ်လာတယ်။မှန်ပါဗျာ။သူများတို့လာဖို့သူများတို့ဝါဖို့ကိုကြိုးစားတယ်။သူများတို့လာတာသူများတို့ဝါသလား။ဆိုင်ရမတန်နဲ့ဝိချင်းစိုးတိုးသလားဆိုတာကဲခတ်။မှန်ပါဗျာ။ဒါဖြင့်ဒီဥစ္စာအများဆုံးထွက်ပါရလားလို့မေးပြန်တော့မှန်ပါဗျာ။ကျွေးမွေးရင်လည်းတဲ့အောင်ကျွေးပါရစမ်းနဲ့ခေါင်းကိတ်လည်းငါရင်နာတွေကထူးလာပြီ။မှန်ပါဗျာ။မကျွေးပဲတော့ပြန်တော့လေငါရင်နာထားတာ။မှန်ပါဗျာ။သူကကျွေးပြန်တော့လေယောဂာရမကျွေးပြန်တော့လေယောဂာရဘယ်ကမြတ်ထွက်သေးဘယ်တွင်မှမြတ်မထွက်တာသေချာသိပြီကလားကဲမင်းအပြင်ရောက်ရမှာလဲပြုလို့စုလို့မပြီးကျွေးလို့မွေးလို့မပြီးတဲ့ခန္ဓာကိုယ်ကြီးတော့ဖြင့်မင်းကြွန်တော့မကန်တော့ပါဘူးပဲကျွန်စော့သိမ့်ပါတော့မယ်ဆိုပြီးလဲရလမ်းလိုက်ပါဘာသိမ့်ရကျွန်တော်သိမ့်ပြီးလဲရလမ်းလိုက်ပြအောင်လိုက်ကြပါဆိုတာတရားရှိဥစွာပြောလိုက်ပါဘုရား။ခိုင်းတာဖြင့်တရားစကြပါဇုဒကတိုက်တွန်းတာဘိုးရောဒီဘိုးကောင်6កောင်ဒကာရမရဇာနာမှာဘိုးကောင်6កောင်ရှိတယ်လို့ဘုရားသခင်ကိုရမေကြီးကဟောတယ်နော်ဘိုးကောင်6កောင်ကဘာပါလိမ့်မလုံးလို့မေးတဲ့ခါကျတော့မှမွေနဲ့တူတဲ့ဒွါရတပောက်လည်းရှိတယ်။တပတ်ကြမိချောင်းနဲ့တူတဲ့ပထမမွေနဲ့တူတယ်နော်။မျက်လုံးပောက်ကမွေနဲ့တူတယ်။နားပောက်ကမိချောင်းနဲ့တူတယ်။တပတ်ကြနှကောင်းပောက်ကတဲ့ဘာနဲ့တူကြုံးနဲ့မဲဖို့တူလို့ရှိရင်ငှက်နဲ့တူတယ်။တပတ်ကြလျှာပောက်ကဘာနဲ့တူကြုံးဆိုအိမ်ကွေးနဲ့ဘာကြရင်ကိုယ်ဘောက်ကဘာနဲ့တူတုံးဆိုတော့ဝေးနေမနှောဘောက်ကဘာနဲ့တူတုံးဆိုတော့မြောက်နေတူတယ်ဘာလဲ6ဘောက်သဗ္ဗံဥပမတုတ်ဆိုပြီးဘုရားသခင်ကိုရမေကြီးကသတ္တရဏသံယုတ်ပါဠိတော်မှာဟောတော်မူတယ်လဲတဲ့လဲအောင်ရှင်းတဲ့ရှင်းအောင်လို့ဒဂရမဓမ္မသဗ္ဗသောတကာဏရိပ်ဝါကာယမနဆိုတဲ့ဘာလဲ6ဘောက်မရှိဘူးလားဘာလဲဘယ်နှဘောက်ရှိကြအဲ့ဒီတော့ရာ6ဘောက်မှာတဲ့တဘောက်ကဘာနဲ့တူကြုံလို့မေးတဲ့အခါမွေနဲ့တူတယ်။မှန်ပါဗျာ။တဘောက်ကမိချောင်းနဲ့တူတယ်။မှန်ပါ။တဘောက်ကြားလဲ။တဘောက်ကဘာနဲ့တူကြလဲတော့။နဲ့နဲ့တူတယ်။တဘောက်ကြား
အဲတပောက်ကအိမ်ကွေးနဲ့တူတယ်တပောက်ကအဲတပောက်ကမြောက်နဲ့တူတယ်ဂိုင်းတရားဓမ္မတို့မှာဒီလိုတူးနေတော့ဒီတပောက်ကမွေကဘာနဲ့တူလဲတွင်းသေးပဲအောင်မြင်တယ်အချုပ်သေးပဲ तू ကအရှင်းနဲ့မွေဆိုတော့ပြောရလားပြောပါဘူးအရှင်နဲ့မပြောဘူးအရှုပ်ထဲမှာပြောလေးရှိတယ်ဆိုတော့သူပြောတဲ့နေရာကလည်းတမျိုးပါမှန်ပါဗျာသဘောကျလားမှန်ပါဗျာမိကျောင်းကလည်းဒကာဓမ္မတွေသိရတယ်ရေးပြောဗျာမှန်ပါဗျာရေးထဲမှာအိတ်ရှင်နဲ့ရေးထဲမှာပဲမြည်ကျင်တယ်ဆိုတော့အွန်သူကနားပေါက်ကရေးထဲပြောတဲ့သဘောပါမှန်ပါဗျာသဘောကျလားဒီတတ္တရာဘောကတော့နဲ့နဲ့တူတယ်လို့ပြောဘူးမှန်ပါဗျာနက်ကကောင်းငင်ပြန်ရမှာရှင်နဲ့မှန်ပါဗျာနှကောင်းပေါက်ကိုပြန်ကောင်းငင်မောက်ပြီးရှိပဲဆဲရမှာရှင်နဲ့တာမှန်ပါဗျာအင်းလေယာဘုကရရတာစားမှာဆိုတော့တကယ်တော့အိမ်ကွေးလိုပဲတဲ့အများတန်းစားချာစားစားနေရမှာရှင်နဲ့မှန်ပါဗျာရွာအိမ်မှာ तू ကပြောတယ်မှန်ပါဗျာတောဘုကရလည်းသုတ်တန်လူသားစားရမှာပြောတယ်မှန်ပါဗျာ तू ကလည်းသုတ်တန်ထက်ရှင်တာပဲမှန်ပါဗျာသဘောကျမြောက်ကလည်းအမြင့်တက်ပြီးဟိုကြည့်ကြည့်ကြည့်သစ်ပင်ကွာကြားနေပြီဒီလိုမျောကြည့်ရမှာအမြင့်ကမှသူကပြောမှန်ပါဗျာအဲ့ဒါဓမ္မရှင်မှာဒီဒွါရ6ပေါက်မရှိလားဗျာရှိပါဗျာအဲ့ဒီဒွါရ6ပေါက်ကိုခမည်းတော်ကယောဂီပုဂ္ဂိုလ်ကခက်လိုက်တဲ့ဖြစ်ဖြင့်ဒီ6ပေါက်ကလည်းကိုယ်မှာရှိနေတော့သဘောကြိုက်တာလိုက်လို့ရှိရင်လည်းသဘောကြိုက်တာနဲ့ကဆန့်ကျင်ပဲဖြစ်မှန်ပါဗျာနှလုံးပေါက်ကရှုပ်ကြိုက်တာသဘောကျလားကျပါဗျာအမြဲတမ်းဘောကအိမ်ပေါ်မှာထားတာဟိုနေရာသပွဲလေးဒီနေရာခရင်လေးအစရှိနေဒီနေရာတပ်ပုံလေးဒီနေရာမှာမိတာလေးအမျိုးမျိုးပုံပေါ်ကူချိန်လေးအစရှိနေထားတာမြဲတမ်းဘောကစိတ်ကြိုက်ဘူးမှန်ပါဗျာသဘောကျအဲနားဘောကတော့ဒကာရမတို့သူဒီကားလို့ဆိုရင်ဖြင့်မိเจ้าနဲ့တူတယ်ဆိုတဲ့ဖြင့်အဲဘာကြိုက်ပါလေမလုံးလုံးမေးတဲ့အခါသူကအတန်ကြိုက်ပေါ့မှန်ပါဗျာသဘောကျအဲဒီလေယာဘုတ်ကလည်းတို့အတူပဲဒကာရမတို့အမျိုးမျိုးသူရတာတွေမကြိုက်လားဆိုင်ပါဘူးအေးသူကလည်းဒကာရမတို့နှာခေါင်းဘုတ်ကလည်းကောင်းငင်ဆိုရကြိုက်ဆရာဘုတ်ကလည်းရတာလူအိမ်ကဇဝနာနေရာမှာသူကကြိုက်သဘောကျအိမ်ကွေးတော်ကွေးနဲ့သူကဥစ္စာကလည်းကာကိုဘုတ်ကလည်းဒကာရမလူသားစားရမှာသုတ်တန်နေရာမှာသူကကျင်းနေတာခဏကမြောက်ကလာမြင့်တယ်မှာအောက်မှာကလွတ်တာပြောကုန်ပြောအမြင့်ပေါ်တဲ့ဒီဟိုကြည့်ဒီကြည့်ကြည့်နေရင်ပြောတယ်ဆိုတော့ဒကာဓမ္မတွေမှာဒီသားကောင်6កောင်နဲ့အတူတူနေရဟောဒီနောက်ကကဒကာဓမ္မတို့ဒီ6ပောက်ထိန်းနေရတဲ့ပုဂ္ဂိုလ်မှတ်လိုက်ကြပါဒါကူတရားနာတဲ့ပုဂ္ဂိုလ်တွေကဒီ6ခုကိုထိန်းနေရ6ခုကိုခင်ဗျားတို့ကဒီမျက်လုံးပေါက်ကနေပြီးဒီကရသူကအရှုပ်ကြိုက်ဆိုလို့ရှိရင်ဖြင့်မျက်လုံးပေါက်ကိုလည်းကိုယ်မျက်လုံးဖြစ်နေတော့သူသွားတဲ့နောက်ယောဂီကလိုက်မယ်ဆိုရင်အရှုပ်ထဲမှာဘိုင်းဘိုင်းနဲ့တည်ဘူးပဲ။မှန်ပါဗျာ။သဘောကျ။နားပေါက်ကရေကြိတ်မိချောင်းနဲ့တူပါတယ်ဆိုတဲ့ဖြင့်ဒကာဓမ္မတွေသိတဲ့အချိန်သူသွားရတာလိုက်နေမယ်ဆိုရေထဲငုပ်ပြီးသိအောင်။မှန်ပါဗျာ။ဒါဖြင့်ဒီ6ပေါက်ကိုကျွတ်တို့ဒီကားလို့ဆိုလို့ရှိရင်6ပေါက်ကလည်းခန္ဓာကိုယ်ထဲမှာပါရဖြစ်တယ်။မှန်ပါဗျာ။မပါဘူးလားပါပါဗျာဒါလည်း6ပေါက်ကပါရဖြစ်ပြီးကထိန်းရတာကတယောက်ခဲမှန်ပါဗျာထိန်းရတာကမှန်ပါဗျာအဲ့တော့ကိုယ်တဲ့ဒီပေါက်ကလည်းအားလုံးအပေါက်တွေကလည်းဒကာဓမ္မတွေမြင်တယ်ဆိုလို့ရှိရင်လူချင်းတွေကြားတယ်ဆိုရင်ကြိုက်တယ်ဆိုတော့တဏှာကျိုးတွေနဲ့သူတို့ကတဏှာကျိုးနဲ့တန်းရခြင်းမလို့လားမှန်ပါဗျာမသိတဲ့အဝိဇ္ဇာကြောင့်ကြိုက်တယ်ဆိုတာကသဘောမကျဘူးမှန်ပါဗျာဒါဖြင့်ဟောဒီပေါက်ကနဲ့သွားသွားဆက်တဏှာရဲ့အဝိဇ္ဇာရဲ့ဟောရီယခန္ဓာရဲ့သွားချက်သဘောကျအဲ့တော့ကိုဒီတယောက်တည်းကနေပြီးကျိုးချောက်ခြင်းတိုင်ဟာဒီတယောက်တည်းကနေပြီးဒီကလားအဲကျိုးချောက်ခြင်းနဲ့အထုံးတစ်ခုဆိုတဲ့ဝိဇ္ဇာနဲ့ကိုင်ပြီးဒီကလားထားရတော့ကိုင်ထိန်းတဲ့လူကဥရဘူးတယောက်ထင်းမှန်ပါဗျာသားကောင်ကဘယ်နှကောင်မှန်ပါဗျာအကြိုက်ကတူကြမှန်ပါဗျာအဲ့ဒါကြောင့်ဒကာရမတွေဒကာတိမျိုးလုံးဘောက်ကနေလိုက်သွားပြီးဒကာလာအရှုပ်ထဲရောက်သွားချင်းမှန်ပါဗျာဒကာတိနားဘောက်ကလိုက်ပြီးကနေရေထဲရောက်ပြီးမိချောင်းကြိုက်လို့ရေထဲသေးကြမှန်ပါဗျာဒကာတိနှကောင်ဘောက်ကလိုက်သွားတယ်နဲ့လှည့်လို့ပဲဒကာရမတို့ပြန်ပြီးဒကာလာသွားကြရမှန်ပါဗျာနှည့
ငါပြေကောင်းမြန်မှာသေကြရတယ်။သဘောကျလား။အိမ်ဝဲလိုပဲတဲ့ဆရာသားလူနာသွားမှလူတဲကသွားမှလူတဲဆရာရတယ်ဆိုတော့ဟိုကကဲနေပြင်ဟိုကတုံးနဲ့ပေါက်နေသက်သာတာဟုတ်ကဲ့လား။မှန်ပါပါဘုရား။ဒီမှာလည်းခင်ဗျားတို့အစာချထွက်တဲ့ကဟိုကမျက်ဆောင်ထိုးဒီကမျက်ဆောင်ထိုးနေ။မှန်ပါပါဘုရား။သဘောကျ။တော့ဝင်းနဲ့တူတယ်ကိုပေါက်ကလည်းဒဂရမတော့ဟိုအိတ်ရှင်တည်းအရှင်လူသားစားခြင်းဆိုတဲ့အိဗယ်မျိုးနဲ့သူကလည်းတောပြောင်ကြီးဖြစ်နေပြန်တော့တောပြောင်တော့လက်ရမှာလေစစ်လို့မသက်သာဘူးသုတ်တာမှသူကကြိုက်တယ်မှန်ပါပါဘုရားမြောက်ကလည်းအမြင့်တဲ့ဘေးကလည်းဟိုကြီးဒီကြီးကြီးရမှာဥပါဟုံပြောတာမှန်ပါပါဘုရားဒီ၆កောင်ကိုတယောက်သေးမှထင်းရမှန်ပါပါဘုရားဒါရ၆ဘုတ်ကဒဂရမတွေရှိရင်နော်မှန်ပါပါအင်းပိုင်းချင်းကတယောက်သေးမနေဘူးလားမှန်ပါပါဘုရားဩ၅កောင်ကဘယ်နှကောင်မှန်ပါပါဘုရားသားတော်က6កောင်ប៉ៃឈិនកတယောက်ទេជួរិនេះកុំសិតទៅពី6ជួរតណារីឧទោជួរវិសារីឧទោធំណេះនេះកែងដែរတော့អេពី6កောင်ចែកយ៉ាឆ្វဲលុយឈិនភិញឃើញនេះទេត្រវ៉ាហាយីដែរមិនពីបានកောင်းវិញទេពីបានទេពីបានទេទូរទៅយ៉ាកឡៃមកវិញអីដែរយ៉ាពិនសាដွာរ៉6បောက်ដွာរ៉ណោបឡៃខុយយ៉ាជីឧបមាវမြတ်စွာဘုရားရှင်ဒုရမေကြီးဟောလားမှန်ပါပါဘုရားသဘောကျမှန်ပါပါခဲတော့ဖြင့်အကြိုက်ကမတူတော့ခင်ဗျားတို့မြင်တဲ့အတိုင်းမျိုးလုံးဘောက်ကရှိပြဲနားဘောက်ကရေးချိုင်ဒီလိုဆိုတော့မိเจ้าနဲ့တူတာလည်းရေးဆွဲပါမှာမှန်ပါပါဘုရားသဘောကျမွေးတဲ့တူတာလည်းတွန်းနဲ့ဆွဲပါမှာမှန်ပါပါမဆွဲပဲဘုရားခဲငါကလည်းကောင်းမင်ဆွဲသွားမယ်အိမ်ကွေးကလည်းရွာနဲ့ဆွဲသွားမယ်တော်ကြီးရောတော်တဲ့သုတ်တန်ဆွဲသွားမယ်။မကွနဲ့ငါကမြောက်ကရောမမြင့်ဆွဲသွားမယ်၊သစ်ပင်ကွာချဆွဲသွားမယ်။အဲ့ဒါသိတဲ့လူကပဲမြောက်တော့။ကဲခင်ဗျားတို့သိချင်းဆိုသိဖို့တော့ဖြင့်ကြိုက်နေပြီ။သဘောကျကြ။ဖြစ်စဉ်တည်းဆိုးပါလား။ဘုရားအောင်ပဲနေရဲ။တရားသေးကဒီသားကောင်၆ကောင်ကလည်းကြိုက်တူကြရဲ့လားအကြိုက်မတူတဲ့နောက်လဲရမှာလဲကျိုးကလည်းအကုန်၆ကျိုးကင်ပြီးတကယ်လည်းထားရပြန်တော့ကျွတ်တော့ငါနဲ့တခါကလေးကြရတယ်လားရှုပ်ချရောရောက်ပါပါဘူးဘုရားဆွဲရပြန်တော့ရှုပ်ချရောရောက်ပါပါဘူးမိယောင်းကဆွဲရပြန်တော့ဒီတည်းရောက်ပါပါဘူးဩကျွတ်တော့ဖြင့်ခဲ့ရည်အကြိုက်မတူတာတွေထိနေရတဲ့အတွက်လွယ်ပါမလားလွယ်ပါပါဘူးဧကျဉ္စနာနဲ့ထောင်းကြပါဒဂရမတို့သက္ကုသောတာကာဏစိတ်ဝါကာယမနပြောတာပါပဲသက္ကုသောတာကာဏစိတ်ဝါကာယမနဆိုရယ်အာရဏ6ပါးပြောတာပါပဲဒဂရမအကြိုက်သူရဲ့လားထိမ့်တဲ့လူကပဲမြောက်ပါလားထိမ့်တဲ့လူကတယောက်ပဲတဲ့ကျိုးချောက်ခြင်းနဲ့ကတော့ကင်ထုတ်ပြီးကင်ထားအကြမ်းမတူတဲ့ဟိုကဆွဲဒီကဆွဲနဲ့ဒကာရမတွေမာတဲ့တနေ့လုံးတညလုံးအင်းနာဘောက်ကဆွဲလို့အင်းဒီမဟုတ်စီကဆွဲတော့ပြန်လို့သွားရတာတမျိုးမျက်လုံးဘောက်ကကြည့်ရရှိတဲ့ဒီကဆွဲသွားလို့ဒီတိုင်းမနေဘူးလားအေးနှာခေါင်းဘောက်ကရှူရရှိတဲ့ရှူဆိုင်ကောင်းအောင်လို့လေပြေလေမြင့်စီသွားရတာကတမျိုးစောင့်မှုဆောင်မှုကြသွားရတာကမင်းတော့တဲ့ဆိုပြီးဆွာရှာရတာမျိုးอ่ะအဲကောင်းဝင်တက်ပြီးခါလာပြည့်စည်ဆရာကြရတာမျိုးอ่ะဩတရားဓမ္မတို့သားကောင်၆ကောင်ထင်းရတဲ့ဒီပုဂ္ဂိုလ်ဟာဖြင့်ဘယ်ချိန်အငိမ့်နေလို့ရမလဲဆိုတာမေးကြပါဘူးတန်ရာဆွဲနေရမှာဘယ်လိုပါလိမ့်ပါရဆွဲနေကြမှာပဲဆိုတော့ရိပ်မိရိပ်ပါဒါကြောင့်ခင်ဗျားတို့အိမ်တောက်ခါရနေလဲအိမ်မောမနေနိုင်ကြသဘောကျအင်းဘယ်နဲ့ကြောင့်မနေနိုင်ကြတာတော့ပြီးတော့ပါရကဆွဲသွားလို့ဘယ်နဲ့ကြောင့်ပါလဲဆွဲမဲ့ကောင်ကဘယ်နှကောင်ပါလိမ့်လက်ရတဲ့လူကဩဒါများခင်ဗျားတို့ကျွတ်တို့ဒီကားလို့ဆိုလို့ချင်းဖြင့်ဒလိမ့်ကောက်ခွင်းနဲ့ရည်တဲ့ရောက်ချင်းရောက်အချုပ်တဲ့ရောက်ချင်းရောက်နေတဲ့ရောက်ချင်းရောက်အိမ်တဲ့ရောက်ချင်းရောက်တော်တဲ့ရောက်ချင်းရောက်သစ်ပင်ပေါ်ဘာဖြစ်လို့တို့လို့ပြောလို့ချင်းချင်းဥပအောင်မရေးမိဘူးလားမရေးပါဘူးခိမ့်တဲ့လူကတယောက်ချင်းဆွဲတဲ့သားကောင်ကဆောက်ကောင်တောင်ချင်းနေတော့ဒီဆောက်ကောင်ကလည်းအကြိုက်တူကြတယ်
ဒီ၆កောင်ကလည်းအကြိုက်မတူသေးဘူးလေ။မှန်ပါဗျာ။အဲဒီ၆កောင်ကအကြိုက်မတူပဲနေတော့ဘုန်းကြီးတို့ဓမ္မတွေမှာတန်းရကဆွဲသွားရင်ချင်းသေပွဲကြီးဖြစ်တော့မှန်ပါဗျာ။အိမ်ကွေးဆွဲရတော့သွားမယ်ဆိုလို့ချင်းအိမ်ကွေးကလည်းအိမ်မှာပဲပြောတယ်သမီးအိုတွေဘာတွေကြောင့်လို့ကြောင့်များနှိုက်စားမှပြောတယ်ဆိုဟိုကတုံးနေပြက်လိုက်ဟိုကလေးနေပြက်လိုက်မှန်ပါဗျာ။အင်းကျွတ်တယ်ဒီအစွှဲထွက်တဲ့ဟိုကမင်းငေါ်လိုက်ဟုတ်လားအဒီကနေဘူးမိလိုက်ဒီကမိုးရွာမိနိုင်တယ်ဒဂရမတွေအိမ်ကွေးတော့လည်းမပြန်နဲ့ဒီတိုင်းပဲအားရပြင်တင်မျိုးမချပါအိမ်နာမချဘူးတော့ရှာပါတော့မယ်စပန်းနဲ့တော့ကွေးလို့ဖြစ်ရတယ်ဟာပြင်မဲ့တက်ရှာပါတော့မယ်စပန်းနဲ့တော့ရှမ်းပြည်စင်အစရှိပြီတက်ရှာစမ်းတော့လေဒဂရမတို့သူကလည်းအမြင့်ငါကြရင်မသက်ပါဘူးသက်ပါပါဒါရင်ဘုန်းကြီးတို့ဒဂရမတွေမထိမ့်တဲ့လူပါဗန်နီယောင်ဆွဲတဲ့သားကောင်းကမှန်ပါဗျာ။ဘယ်နဲ့လောက်ကြာ။တော်တော့ကိုခက်။မှန်ပါဗျာ။သေသေးကြာကြာစဉ်းစားပါဒကာတော်မတို့အကြီးကျယ်ခက်နေ။မှန်ပါဗျာ။ပါရဆွဲသွားလို့ရှင်ဖြင့်ဒကောင်းကဆွဲတဲ့နေရာနဲ့ဒကောင်းကကြိုက်မှာမဟုတ်ဘူး။မှန်ပါဗျာ။ကြိုက်ပါ။မှန်ပါဗျာ။ကောင်းမြန်ပြန်နေလို့ရေထဲဆွဲ။မှန်ပါဗျာ။ဩော်ဒါဖြင့်ဘုန်းကြီးတို့ဒကာတော်မတွေတယောက်သေးကသားကောင်း၆ကောင်းသန္တာမတူတဲ့သားကောင်၆ကောင်တွေအသိဉာဏ်သိပြီတကယ်လားနေရတဲ့တွေ့အနေမှန်လည်းမနေရချေကြဘူးမနေပါဘူးအသေးမှန်ကောမနေပါဘူးဘယ်နဲ့ကြောက်ပါလိမ့်မယ်အကြိုက်မတူတဲ့သားကောင်၆ကောင်ကိုတယောက်တည်းကခိန်ထားရလို့မနေပါဘူးအကြိုက်မတူတဲ့မနေပါဘူးဒါကြောင့်တချို့တရားဓမ္မတွေအရှုပ်ထဲသွားသေးရမနေပါဘူးအရှုပ်ထဲပြောရကျိုးတရားဓမ္မတွေရေးတဲ့သွားသေးရရေးတဲ့ပြောရမှန်ပါဘူးဒီလိုမနေဘူးလားကျိုးကလည်းရေးတဲ့အေးလေးသွားနေစမ်းမြင်သေးတယ်ဟုတ်လားလေပြေလေးမြင်တဲ့ခံလို့အစရှိစီနဲ့ဆိုတော့သူဆွဲရပါတော့မှန်ပါဘူးမပါဘူးလားခန္ဓာနာနှာခေါင်းပေါက်ကလည်းရှိရဆွဲရတာမဟုတ်မွေးတဲ့ရင်ရှိတဲ့ရသွားကြပါအောင်လို့ဆိုဥယျံပိုင်းညာနဲ့လေကြတယ်မှန်ပါဘူးအဲသူဆွဲရပါတော့ပြန်တယ်ဟိုပါတဲ့မျက်လုံးပေါက်ကမချက်ဘူးနာဘောက်ကမကြိုက်ဘူးကိုယ်နဲ့ကတရားဓမ္မတွေသိတဲ့အချိန်လျှာဘောက်ကတော့မကြိုက်ဘူး။အိုးဘာသာကြည့်ရတာဥယျာဉ်ပိုင်းရနေကြည့်ရတာတော့ဖြင့်ကောင်းပါရဲ့စားဖို့တော့ဖို့ကလိုသေးတယ်ဆိုပြန်ဆွဲတော့အိမ်ပြန်ဆွဲတယ်ကြည့်လားဥယျာဉ်ထဲပျော်လို့ရှိရင်လည်းဥယျာဉ်ထဲမှာပဲနေလိုက်ပါတော့ဘာဖြစ်လို့အိမ်ပြန်လာသေးလဲအဲအိမ်ကွေးဆွဲပြန်တာဘူးတော်ကြအဲအိမ်ကဆွဲပြန်လို့အိမ်ပြန်လာတော့အိမ်မှာနားချုပ်ကဲသတိသမီးတွေနဲ့နားဘူးသိပ်ဘူးကိုပူတယ်သိမြားတယ်တော့လည်းသွားပါဦးမယ်ဆိုတော့ချင်းတော့ကိုရဆွဲတော်ကြအဲတော့ကိုရဆွဲတဲ့ပြင်မာကမြောက်ကမြောက်ပြီးဘူးတော့မနှောတော်လာကတော့ကြံစီနေရမှာအေးတယ်သူကခတ်ဝေးဝေးကြံစီရမှာအေးတယ်အဲဒီမနှောဘောက်ကကြံစီဘောက်ကနေဆွဲသွားပြန်တော့လေကြံတဲ့ငါးဘောက်ကြီးကတို့လိုတော့မလိုက်ဘူးသူလိုတော့လိုက်တယ်လို့ဖြုံးမှာမှန်ပါဗျာမဖြစ်ပေဘူးဖြစ်ပါဗျာတရားကျွဲခဲ့ကုန်ပြီမှန်ပါဗျာနောက်ကရာဓမ္မတွေမှန်ပါဗျာသိတဲ့လူကမှန်ပါဗျာအကျဉ်းမတူတဲ့သားကောင်ကမှန်ပါဗျာအဲ့ဒါခင်ဗျားတို့လူပြေလာပြီဒါသိနေကြတာမှန်ပါဗျာပေါ်ကြမှန်ပါဗျာလူပြေလာပြီဒါသိနေကြတာမှန်ပါဗျာဘုရားကဘာလာသိနေလူပြေလာမှန်ပါဗျာအကျဉ်းမတူတဲ့သားကောင်၆ကောင်ကိုလိုက်လိုက်ပြန်လို့ရှိရင်ခုနောက်လိုက်လိုက်ပြန်လို့ရှိတဲ့တဏှာဝိညာဉ်နဲ့ဝေတနာရိဥသောကျိုးဝိညာဉ်ရိဥသောအထုံးဖွဲ့ကြီးကိုဒီကမသိတဲ့ယောဂီပက္ခဝကင်မီးရဲ့ကျုံမကျုံဘူးကျုံလို့လိုက်လိုက်သွားတာပေါ့ငင်းတော့ကြတော့နားပေါက်ဆွဲရလိုက်သွားရေးရဲရောက်နှာခေါင်းပေါက်ဆွဲရရောက်သွားကောင်းငင်ရောက်နဲ့လိုပဲလျှာပေါက်ဆွဲရရောက်သွားတော့အင်ညိုအင်ရရောက်အဲဒါကိုဘောက်ကဆွဲတာရောက်ကံလည်းတော်တယ်အိတ်ချင်နေကြအေးချင်နေတယ်အိတ်ချင်နေစီရောက်ပြန်တော့တော့ဝေးရဆွဲတော့တော့ကြာကြံလုံးစီလုံးနဲ့နေစမ်းမရစီမရှုပ်ကြစမ်းမှန်အောင်ဆိုတဲ့ခါကျတော့ခေါင်းငါမြောက်ကဆွဲသွားဘွာကြတဲ့ပြီဟိုကြည့်ဒီကြည့်ရမှာမြောက်ကရှင်းတတ်တာဂိုင်းဒကာဓမ္မတို့ခမရတဲ့ဒုက္ခမြင်ပါဗလားမြင်ပါဗျာသားကောင်၆ကောင်ကိုကျိုးထုံးခွဲရင်းနဲ့အမြဲတမ်းခန္ဓာနဲ့ဆက်ပြီးဒီကလာနေတဲ့တွေ့တဲ့အကြိုက်ကလည်းမတူတော့ထက်လိုက်တဲ့ဖြစ်ချင်းတကောင်ကိုလို့ရှင်တကောင်ကမပြတ်မပြတ်ရတော့ခင်ဗျားတို့ကမပူပဲနေကြတော့အတင်းယုံတယ်အတင်းယုံပြန်တော့တက်ရှင်သွားလေအင်းဆန်းရည်တည်တဲ့စီသွားလေဟုတ်လားအဲလေးပြင်းချင်းရှူရှိုက်တဲ့နေရာသွားလေ
ဒါကြောင့်ခမရတော်ဘုမပလီတို့ဘာတို့အဆက်ရှိတော်ဘုခေစားနေတဲ့အိဗယ်ရဲ့ဒီဟာတွေသာကောင်ဆွဲရလိုက်နေကြရင်းနေလားဒါတရားဓမ္မတို့သာကောင်၆ကောင်ဆွဲရလိုက်နေရတော့တရားဓမ္မတို့ဒီတဲ့ငပလီဖြစ်နေငပလီကြီးနေလိုက်တာပေါ့ဒီလိုနဲ့နေလို့ရရခမင်းစားတယ်ဆိုပြီးအိမ်ကိုယ်ကမကျင်တဲ့ရွာတဲ့ကြီးလားတော်ဘူးကလည်းလူသားစားကြမှာတယ်ဆိုတဲ့အခါကျတော့တော်တဲ့ကြီးလားသဘောကျအဲ့တော့ဒကာဓမ္မတို့ဒီတရားကိုသေသေချာချာနားထောင်ကြည့်ပါခမင်းတို့လူတယောက်တည်းကဓဝရ၆ဘောက်ကိုခမင်းတို့ကကြိုးကင်ပြီးတကလားထားရတော့ဓဝရ၆ဘောက်ကလည်းအကြိုက်တူပါရဲ့လားမတူကြဘူးပါပါမတူတာခင်ဗျားတို့ကလိုက်နေတော့အိမ်ပေါ်မှာရှုပ်နေတာဘာကြောင့်လုံးလို့မဲကြည့်တော့မှဩဒေါ်လာ၆ပုံကြက်ရဆင်ထားတာကိုပါပါပေါ်လာလားပါပါဒုညံတပ်ပုံလေးချိတ်အင်းဒီညာမှန်လေးထောင်အင်းဒီညာသပွဲလေးဆစ်ချေတာဒီညာလဲမပန်းလေးစိုက်တာဥပအောင်ပါမျက်လုံးပေါက်ကိုလိုက်ပါပါပါသဘောကျနားပေါက်ကနေပြီးအဲ့ဒီမျက်လုံးပေါက်သပွဲနေရာမှာရေဒီယိုလေးပြန်လိုက်ပြန်ပါပါအင်းဒါဘုရုပြောပါလေနာဘောက်တွင်၎င်းဘောက်ကနေပြီးကလာဒီထဲမှာဖြစ်နိုင်နေပါရဲ့မြင်းမျိုးပုံမှန်ပြန်ရေမွေးတွေဖြန့်လာပြန်ပြီးဥပါဘုံကြီးနောက်ဘုရုပြောပါလေလေယာဘောက်တွေကလည်းနောက်ဖိတ်ကြောင်မှာတကယ်အင်းသားကောင်နဲ့ငါကောင်နဲ့တရုပ်ဆိုင်များလို့ဘုရားရေလိုရတဲ့ဆိုပြီးဟိုစိတ်ဓာတ်ဒီဆွဲထားဟိုတုံးတစ်ထားဒီတုံးတစ်ထားဟိုဘက်လည်းလဲရသေးတယ်အားကြသေးရလားတယ်လို့ဆိုရနေပါလားဒကာဓမ္မတို့ဒါပြန်နောက်ဝေးကြောင်ရှုပ်တာလေလျာဘောက်ကဒကာဓမ္မတို့အိမ်ကိုဆွဲတယ်မှန်ပါဗျာတပည့်ကြနောက်ဝေးပညာလေးဝေးရင်လေးနဲ့ဆိုတော့စိတ်ကလေးမှသက်သာပါစီတော့ဆိုပြီးဒီကလာတော့ဝေးဆွဲတော့တယ်တော့ရရင်းနေပါလားဒကာကြီးကြတော့နဘူးဘော်လက်တင်ပြီးဒီကလာရှေ့ရေးတွေ့လိုက်နောက်ရေးတွေ့လိုက်မြောက်ဆွဲတာပါတော့တယ်ရင်းမိပါလားအမလေးဒကာဓမ္မတို့ခင်ဗျားတို့သားကောင်၆ကောင်ဆွဲရံနေပဲပြည့်ပြည့်ကြကြညာနေကြည့်မယ်ဆိုရင်နောက်ကဂရိဂရိနဲ့အကောင်းကိုဘိုးဘက်ကဆွဲလိုက်ထိုးလဲလိုက်ဒီဘက်ကဆွဲလိုက်ထိုးလဲတဲ့အသားရည်ညာပြတ်မှပါတာတကြီးစုဆွဲလိုက်တာဘယ်ကောင်မို့အကြိတ်ကတူရဲ့နောက်ကရေတဲ့ဆွဲတကောင်းကကောင်းငင်ဆွဲတကောင်းကရွာတဲ့ဆွဲဒီကောင်ကတော်တယ်ဆိုဒီကောင်ကအမြင့်တဲ့ဆွဲနေအမလေးခင်ဗျားတို့ကျတော့ဒုက္ခရောက်တယ်ဆိုတာပေါ်ပါပေါ်ပါဘုရား6ပုံအလိုလိုက်နေရတာနဲ့ဘာဖြစ်လဲခင်ဗျားတို့ကလည်းတဏှာကြီးဥသောကျိုးနဲ့ကိုယ်မျက်လုံးနဲ့ကိုယ်ခင်ရဲ့ဘုရားသဘောကျအဝိဇ္ဇာကလည်းကိုယ်မျက်လုံးဝယ်လို့ဆိုပြီးဒီကာလကငါပဲသူကအဝိဇ္ဇာကလည်းမသိတော့သုံးရဖဲဖွဲ့ရဖဲဆိုရင်တော့ဘယ်နဲ့လောက်ကြမလို့ဒီလိုပဲသူတို့သားအောင်ဆဲရကိုပဲလိုက်ပြီးခေရည်တဲ့တရားတရားကွာသစ်ပင်ကွာရတရားတရားကွာတိုးတဲ့တရားတရားကွာရွာတဲ့ကွာပြီးသူများတို့ကဖြစ်ခဲနှဘောက်ဆိုတရားတရားကွာဒီလိုသေးကြတာလားဗျာမှန်ပါဗျာသဘောပါကြပါဗျာခိုင်းဒကာဓမ္မတို့ဒါဘယ်နဲ့လောက်မလို့ဘယ်နဲ့မကတ်နိုင်တော့ဆွဲတဲ့ကြီးရောက်ပြီးနောက်ဆုံးမိတ်ဆွဲတဲ့ကောင်ကအသေးစားလို့သေးဝင်းနေလို့မှန်ပါဗျာသေခြင်းတို့ကတော့ဖြင့်သူတည်းလေသူများအကျင့်ကျဲဖို့လိုသေးလားကိုကိုတော်လည်းချောက်ဖို့ဆွဲရတယ်တဘောပေါက်ကတည်းတော့ဖြင့်သေးရတော့မှာပဲဆိုတာသူတို့အကောင်းကျဲလားဆိုးဆိုးပါပါအဆိုးဆိုးဆိုတာသေးကြပါလားခိုင်းတရားဓမ္မတွေဒီနေ့တရားမှာတစ်မျိုးမှတ်စမ်းပါဘွာရ6ပေါက်ဖိုးဖို့ဗျာပါဗျာတကယ်တို့အင်းလက်မြဲမနေဘူးဆိုင်ကောนี่แหละโยคะไอ้จ๋าตากอง6กองซวยอ่ะแห่ไล่ใช่ครับไอ้นี่สอดจ๋าไอ้มันนี่บ่ได้มั้ยเอ้ซื้อๆลูกก็ย่ะไม่ได้ครับเออป้าซ้ํามันสุภิริกาละไอ้กล้วยซวยอ่ะป้าซ้ําครับอซาสิลงเลยไม่เผื่อกูอ้าได้อยู่มาเว้ยสุภิริกาละต้อเลยบาเลยต้อเปลี่ยนแล้วต้อกล้วยซวยอ่ะป้าซ้ําครับเป็นไงลงตะกาจวยไปครับပါနေရတာဒီပဲဆိုတော့သိကြဗလားနောက်ကဒကာဓမ္မတွေစဉ်းစားမိကြအင်းဒီတဲကကိုပဲခင်ဗျားတို့ကလည်းလက်ရတာအပြိုသားများဖြစ်နေရင်တော့ဖြင့်အင်းအရှုပ်ထဲသေမန်းနဲ့ရေထဲသေမန်းနဲ့ကောင်းငင်သေမန်းနဲ့ဒါပဲရှိဒါကြောင့်ဒကာတို့
လူတွေကအသေးမှန်ရလားမှန်ပါဗျာအိမ်ရောက်တာကအိမ်မောက်သေးတယ်တော်ရှာတယ်ရှာပါဗျာရှာဘူးလားရှာပါဗျာအဲဘယ်အိမ်မောက်သေးလို့အစားမသေးတဲ့ဥစ္စာကျတော့အစားနဲ့သေးသွားတာမှန်ပါဗျာအနားနဲ့သေးသွားတာဘာမရှိဘူးမှန်ပါဗျာအဲ့ဒါနှကောင်းဘောပဲဆက်လိုက်ကြပဲမှန်ပါဗျာဒီလိုကြတယ်ပဲဒကာရမတွေအရသာအစားလွန်သွားလို့သေးတယ်ဟုတ်ပါပါ။ငါတို့အဲ့ဒီလုံသွားတာနဲ့ယောဂရေရတာ။ပါပါ။အဲ့ဒီလုံသွားပြန်လို့ရောင်ဖောလာတတ်တာ။ပါပါ။သဘောကျ။ပါပါ။တချို့တော့လေဒကာရမတို့မနောဘုက္ခအကျံစီများတယ်နဲ့နှလုံးမျိုးက။ပါပါ။လာပြီလာပြီဒကာရမ။အကျံစီများတော့ဗာယောဂ။ပါပါ။နှလုံးယောဂရှိတယ်ပဲလေခင်ဗျားတို့ပြေးရရသေးတယ်လူအကျံနဲ့กว่า။ပါပါ။မချုပ်ကြမနိုင်ဘူးกว่าကိုယ်စိတ်ကူးလေးကိုတက်အောင်ကြံစမ်းမရသေးဘူးဆိုရင်နှလုံးယောဂရအောင်လုပ်ကြတာ။သဘောပါပါပါအဲဒါဖြင့်ခမည်းတော်မှာသားရောက်6ခေါင်ပတ်တာနဲ့ပဲခမည်းတော်ကထိန်းကျောင်းသမားကတယောက်သေးသတ်မဲ့လူပဲ6ရောက်ပါပါထိန်းကျောင်းသမားကသတ်မဲ့လူကသတ်ပါပါပေါ်ကြပေါ်ပါပါငယ်ကျော်ပန်းလုတ်ထိန်းမထိန်းနိုင်မထိန်းနိုင်သူတို့ပြည့်သူတို့စီမံတယ်လို့ခံရမလားဒီလိုပဲဘုဒ္ဓံထိုင်တော့ပါဒီတိုင်းဆိုရင်ပြည့်ငါဓမ္မတွေသိခဲ့ကုန်ပြီနော်ဒါဖရာခင်ဂိုရမဲကြီးကခြေဘင်းကအပြစ်ပြတာဆိုတော့မှတ်လားဒီအပြစ်မင်းတို့သိနေတယ်ဆိုတော့သိကြကြသိကြပါဘုရားခိုင်းတရားဓမ္မတို့တရားဘောသိမ့်တော့မယ်လို့ဆိုလို့ရှိရင်ခမည်းတော်အိမ်ကွေးတော့ဆွဲတော့မယ်မှန်ပါဘုရားတရားဘောသိရင်အိမ်ကွေးပါဘုရားအိမ်ကွေးများသွားမှစားရမှာဟုတ်ဗျာမှန်ပါဘုရားအင်းတရားဘောသိရင်ပဲခွေးဆွဲမယ်အိမ်ကွေးပါဘုရားအိမ်ကိုဆွဲလိုက်မှဆိုတာသိကြပါလားအိမ်ကိုဆွဲပြီလို့ရှင်းဖြင့်မြေကြီးပြကြီးကြလို့ရှင်းဖြင့်တဲ့ဒကာရမတို့ကြည့်ကြတယ်မွေကဆွဲဦးမယ်ဘုရားဘွယ်လမ်းကံလေးရှိတယ်သွားချောင်းလို့ဘုရားမင်္ဂလာခန္ဓာလေးရှိတယ်သွားပင်ကြရနေပြီနှုတ်ဆက်ချောင်းလို့ဘုရားဘောသွားခင်ဗျားတို့ဟာနမွေကဆွဲလိုက်အိမ်ကိုဆွဲလိုက်ဒါကြောင့်အိမ်မှာသွားသေးသေးသေးချာချာလူတယောက်ကိုတယ်လီဖုန်းနဲ့အချိန်ပေးရတာဘာသာကလေးမတွေ့ဘူးဒါရီရှောက်ဆွဲသွားတာသဘောကျမတွေ့နိုင်ဘူးဘယ်နဲ့ကြောင့်မတွေ့ပါလဲမလို့ဒီခွေးချောက်ကောင်ဒီတရိစ္ဆာန်ချောက်ကောင်ကတရားသိဆိုင်ရဆွဲပါဒါကြောင့်တရားသိတဲ့ရှိသွားမှရှင်တတိဘုံနဲ့ဗန္ဒာကြီးပဲစက္ကန့်လာခဲ့မယ်ဆိုတော့တောင်မှဟာတယ်ရေးမကြည့်ပါဘူးသွားကြကရေးကြည့်တယ်ဘူးဆွဲလိုက်ကြတာတိတ်ကိစ္စရှိဖို့မရပါဘူးသူပြရစီတော့ဘာပဲသူနဲ့ကျုံလာတဲ့ကုံဆက်သွားလည်းမရှိပါဘူးလူချင်းတွေ့ကြတာနဲ့သူပါတယ်အင်းသူကွာပြရစီတာကအင်းခမိုင်ကဆာလာပြီးဆိုပြီးကလည်းအင်ကိုဆွဲလို့စီလက်တယ်မလိုက်ဘူးလားဟောဒီနေ့ဒီနေ့လေးအရာရာသူကစောင့်နေပါအောင်ဆိုတော့မစောင့်နိုင်ဘူးသူအေးချမ်းချမ်းပဲအင်းမင်းတို့တက်နေလိုက်ပါအောင်မယ်အစရှိပြီနဲ့နည်းနည်းတော့ကိုဆွဲပြီရင်းမိပါလားအမေတို့တက်ပြီကလားနေပါလားလို့ဆိုတော့အိုးအကျန်စီလေးတွေကအိမ်မှာရှိရသေးတယ်ဆိုပြီးကလားမြောက်ဆွဲရမယ်အိမ်ပြန်ကြံကြံလာပါလားရင်းမိပါလားအမလေးတွေကဓမ္မတွေသိချင်းဆိုတော့သိမှသိကြပါရဲ့ရင်းမိကြပါလားဒါကကျော်ဘယ်နဲ့လုံးတုံးကမပြောတတ်ပါဘူးပြားဆွဲနေကြတော့ဖြစ်သိကြနေတာပဲဆွဲလိုက်ရတော့ဘယ်နဲ့နေကြသိကြဆွဲလိုက်ရတော့သိကြနေကြလိုက်တာကလည်းမလိုက်ဘူးဆိုတဲ့လူကရှာမှရှာပါဘူး။ကဲဒကာရမတို့ခင်ဗျားတို့ဖြင်းရတာဒီ6កောင်6ဆွဲတယ်။ဘယ်မှအတိနေလို့ကိုမရတာရင်းနေကြ။ရင်းပါဘူး။ဆိုင်တင်ဆိုင်အိမ်ချင်းအိမ်ဟုတ်လား။အလုတ်ယုံချင်းအလုတ်ယုံတခုတည်းနေပါတော့လားဆိုတော့မရဘူး။မရဘူး။မရဘူး။ဆာကြလဲ။ဘာဖြစ်ဆရာလည်းဆရာလည်းအဲ့ဒီဆရာလည်းနေတော့ဒကာကျော်ကလည်းဆရာလည်းအဲဦးလာဘူးကလည်းဆရာလည်းဒကာသက်ကရောဆရာလည်းဩလူဆိုတာဒီလိုပဲခင်ဗျားတို့ကတော့ဖြေချောနေပါဘုရားအဖြေအသိချောနေတာအဖြေကသိချောနေတာပဲဘုန်းကြီးသီလရင်နေကြတော့အေးကဘောပဲစစ်တို့ကဒီလိုရဲအေးကမနေနိုင်ဘူးအေးဟုတ်ပြီလိမ့်မယ်ကိုကြောက်မလေးတယောက်တယောက်များလက်ကုပ်ဒီများပေးလိုက်သေးတယ်လဲပါလဲกว่าလဲနိုင်ခီးရောက်กว่าမတွန်းများပေးလိုက်သေးတယ်ဘုံပြန်သေးလူမတယောက်တယောက်တော့တွန်းတော့ရှိသေးတယ်အဲ့ဒါတော့ခင်ဗျားတို့သိုးရနေတာဒီဓာရ6ပောက်ကအကြိုက်မတူတာလိုက်နေရရင်းမိကြဓာရ6ပောက်ကအကြိုက်မတူပါဘူးဗျာဇက်ကလည်းဆွေးရတော့ရှင်သေးတယ်အဲအိမ်ဝေးကလည်းဆွေးရတော့ရှင်သေးတယ်
ဟိုမြောက်ကလည်းအမြင့်တဲ့ဒီဟိုမြောက်ဒီမြောက်စိတ်ကူးရတယ်ကူးလိုက်ရှင်ဘူး။ခက်ပြီခက်ပြီစေလိကတောက်ခြင်းစိတ်ကူးကကူးခြင်းနဲ့တော့ဖြင့်တခါကျွေးသေဘဝကြံထွက်တယ်လို့ပြောချင်ပြောနေတယ်။အမလေးလောကမှာတော့ဆိုးနေပါဘောလား။ဒါရင်ဒါရင်ဘုရားတရားဓမ္မတွေမှားတဲ့အဆွဲခံရတာကတယောက်ဆွဲ။ဆွဲတယ်အကြိုက်ကတူကြရဲ့တူပါဘူးဗျာ။ဒါနဲ့လုံးကြမတော့အမောဆိုင်ရင်မင်းလိမ့်ကလေးနဲ့ကိုလိမ့်နေရင်လည်းလိမ့်ပြီးပါသွားတဲ့ဆိုရမှာလေလိမ့်အောင်ဆွဲတဲ့ပုဂ္ဂိုလ်ကဆွဲထူတဲ့ပုဂ္ဂိုလ်အောင်ဆွဲတဲ့ပုဂ္ဂိုလ်ကလည်းဆွဲဦးမှာ။တူပါဘူးဗျာ။သဘောကျ။အဲမတ်တက်လည်းအောင်ဆွဲတဲ့ပုဂ္ဂိုလ်ကလည်းဆွဲမှာပဲအသာရည်ပြအောင်ဆွဲတဲ့ပုဂ္ဂိုလ်ကလည်းတူပါဘူးဗျာ။ခင်ဗျားတို့ချမ်းသာကွမ်းတော့မြင့်ကုန်ပြီ။တူပါဘူးဗျာ။ဒီချောက်ပေါက်ရအောင်ထူတောင်းထားတဲ့တတ္တိကတော့တော်ဆုံးနေ။တူပါဘူးဗျာ။မဆိုးဘူးလားသဘောပါကြသဘောကပါတဲ့ဇက်လန်းကလူသေးတကားဆိုရင်အခုဒီကရမတွေမှာဖြင့်ဘုန်းကြီးလုံနေတဲ့ဇလန်းလုံနေတဲ့လူလုံနေကြတယ်ဆိုလို့ချင်းချင်းကို့တွာတာ6ပောက်ကကိုဆွဲရလေကသက်သာတာနဲ့မသက်သာတာပဲကွာတာကွာတော့ကွာနေရတာဉာဏ်လုံးကဆွဲရသွားလိုက်ဘုမသူကတော့မွဲလေးမမာဘူးတဲ့အင်းဉာဏ်လုံးကအဲနာဘောက်ကဆွဲတော့ပြန်သွားပြီမျက်လုံးဘောက်ကလည်းမြင်ရမှကျင်းရမယ်ဆိုတော့အင်းသူကလည်းရှုပ်တဲ့စီမှာသွားခြင်းမှန်ပါဘုရားဟိုကအင်းဒီဘဝကြီးကလည်းအမကြဘူးလူကလည်းမမာဘူးဆိုတာမှအဲ့ဒီမှာသွားခြင်းလားဟုတ်မမေ့လည်းမကောင်းဘူးဗျခရာပါသေးတယ်ဟိုသွားဘောဗျမမေ့လည်းမကောင်းဘူးဆိုပြီးသွားကြလာကြတော့မကောင်းမှန်းသိရတယ်ဘာလို့သွားတာလဲမေးပြန်လို့ရှိရင်တကယ်ဖြစ်ပဲနဲ့ဖြစ်မကောင်းမှန်းနဲ့သွားတာပဲအမလည်းမကောင်းတာပြန်မစားပဲနေလိုက်လို့ရှင်လေအေးသားပဲမသွားပဲနေလိုက်ရင်ရောအေးသားပါဗျာမဟုတ်သေးဘူးဗျာဘာလို့မဟုတ်ကိုယ်ကဆွဲလုံးလို့ဒီသားတော်ကပါတော့ဆွဲပါဗျာအဲ့ဒါရိတ်မကြမကောင်းတာသွားမှာပဲမစားကြင်ရောသွားစားကြင်ရောသွားဘာမကြမ်းခြင်းရောကြမ်းပါဟောသွားပါပြီခင်ဗျားတို့တစ်ယောက်ခဲကနေဒီသားတော်၆ကောင်ဆွဲတာနဲ့တော့အင်းဘယ်နည်းသေးရမှတော့မသိတော့ဘူးသိသေးရလားသိပါဘူးကောင်းငင်သေးရမလားရေးတဲ့သေးရမလားတော်တဲ့သေးရမလားအင်ဂျူအင်ညာသေးရမလားအရှုပ်တဲ့သေးရမလားတွင်းတဲ့သေးရမလားလို့ပြောကုန်ပြောတာသူတို့ဆွဲရတယ်ခင်ဗျာမှန်ပါဗျာဘယ်နဲ့ဆွဲကြဆွဲရပါဘူးဩော်ဒါဖြင့်တကယ်ပြီလူတွေအာလုံးမပုဂ္ဂိုလ်တွေမောပန်ခံပြီးကာလာဟိုတွေ့ဒီတွေ့ဟိုနေရာလမ်းကြတွေ့ဒီနေရာလမ်းမကြီးပေါ်တွေ့လိုက်ပြီးတော့ဟိုဘက်ကူသွားတာတွေ့လိုက်ဒီဘက်ရှာပြန်လာတာတွေ့လိုက်ကူပြန်လဲကူပြီးဟိုဘက်သွားတာမဟုတ်ဒီဘက်ပြန်လာပြန်ပြီဘာဖြစ်တာတော့ကိုဆွဲရလိုက်နေတာပါဘုရားရင်းနေပါလားဘာဖြစ်နေကြဆွဲရပါဘုရားဩခက်လိုက်တာဖြစ်ဖြစ်ဆွဲရတာလိုက်နေရတယ်နှစ်ဖြူကြီးတော့သွားမရှိဘူးဗျာမှန်ပါဘုရားအားရှိသေးရဲ့ရှိပါဘုရားအားလည်းမရှိတော့သွားတော့ရှိသေးရဲ့ရှိပါဘုရားအဲဆာမင်းရောကောင်းသေးရဲ့လားအားရင်ဘလားဒီကောင်ပါပါဘုရားတို့တော့လဲဆွဲတဲ့စီကိုတော့ခင်ဗျားတို့ကမှန်ပါဘုရားဩသနာစိတ်နည်းနည်းမှမရှိရဲ့အာရဏ6ပါးပဲမှန်ပါဘုရားသူတို့ကမသနာလို့လားခင်ဗျားတို့ကသူတို့ခင်တွဲတဲ့ဇနာသူတို့ကိုမသိတဲ့အဝိဇ္ဇာရင်းဆိုကျိုးရင်းနဲ့ဆက်နေလို့လားကျိုးရင်းနဲ့ဆက်နေလို့ခင်ဗျားတို့ပါပါသွားတာဒီကျိုးရင်းနဲ့မဆက်ဘူးဆိုလို့ချင်းပါကြလို့သေးလားမှန်ပါဘုရားအဝိဇ္ဇာဇနာနဲ့သတိတော်ရတယ်နဲ့မဆက်နဲ့မှန်ပါဘုရားသဘောကျကဲဒါပြန်ဝိဇ္ဇာတဏ္ဍာနဲ့ဒီမျိုးလုံးပေါင်းနဲ့လည်းမဆင်းနဲ့နားပေါင်းနဲ့လည်းနှာခေါင်းပေါင်းနဲ့လည်းလျှာပေါင်းနဲ့လည်းအဲကိုယ်ပေါင်းနဲ့လည်းမနှောပေါင်းနဲ့လည်းမဆက်ဆက်ပြာဒါရင်သူတို့နဲ့မဆက်နဲ့ဖြီးဖြီးကြီးကြီးဖြီးဖြီးနဲ့ဆွဲလို့ရသေးလားကျပါပါဘုရားဒါပြန်ခင်ဗျားတို့ဖြီးဖြီးမနေတတ်လို့ဆွဲခံရတယ်ကျပါပါဘုရားသနာဥပါရံသိလို့ကြိုးတန်းမိတဲ့အတွက်မျိုးလုံးနဲ့ရလုံးနဲ့တဏှာဥပါဒံနဲ့ကြိုးတက်မိပြီးဒီကလာခန္ဓာနဲ့ဆက်ထားတာနဲ့ဆွဲရပါပြီးဒီကလာနေကြသေးကြရတာမှန်ပါဗျာတခါကျော်ပေါ်လားပေါ်ပါဗျာဘယ်နဲ့လောက်ကြမလို့လို့မေးလို့ချင်းဖြင့်ဘုရားမို့သာဥပအောင်တတ်နိုင်တယ်နော်မှန်ပါဗျာဖြစ်စဉ်ကတော့သူပြောတာဘယ်နဲ့နေလဲခိုက်ပါဗျာဖြစ်စဉ်သိမှန်ပြီဆိုတာဒကာဓမ္မတွေအထူးတလဲပဲရင်းမိပါလားမှန်ပါဗျာကဲဒါဖြင့်မြို့ထဲမှာတက္ကသိုလ်ဒီ6ပောက်ကိုလိုက်နေတဲ့ပုံ6ပောက်ဆွဲရလိုက်နေကြတာအားလုံးလိုက်လိုက်ပါဗျာဒါကြောင့်ရ
ရှေ့ကောင်းမှကြံနောက်လည်းထုတ်ချင်သေးရှေ့ကောင်းမှကြံအဲရှေ့ကောင်းမှကြံကခမဲသားကောင်းမှကြံတာနောက်ထုတ်ချင်တာကအိမ်သိမ့်ချာမှန်ပါဗျာဘယ်နှလုံးနေကြပါလိမ့်ဘယ်နှလုံးနေကြတော့ဖြေကြစမ်းပါဦးခမဲကလည်းစားကြတယ်အိမ်ကသမီးသိမ့်ချာဘူးသားသိမ့်ချာဘူးဘာဖြစ်ကြံကျိုးနှစ်ကျိုးပြန်ဖွဲ့မှန်ပါဗျာသိမ့်နေလားဘုန်းငါလေယာဘောက်ကလည်းဖွဲ့မှန်ပါမနောဘောက်ကလည်းသိမ့်ချာတယ်ဩခမရတို့ကိုနေဖြစ်ပေတယ်ဒီကြဲမှာလဲတန်ရရဆွဲတော့ပြန်တော့ကဲဒီသမင်းကတော့ဖြည်းဖြည်းစားရပါလေဒီဟာစိတ်မချတယ်အိမ်ပြမအောင်ပါလေအငတ်နဲ့ကမ်းလေးရင်းပြီဗလားအမလေးဖြစ်မှဖြစ်ရလေဒကာဓမ္မတို့အိမ်ဝဲဆွဲတာမပါဘဲနဲ့မြောက်ဆွဲရပါတော့တာမပါဘူးလားအဲ့ဒါတော့ကြောင်ခမရတို့စွတ်တော့မှာရှေ့သွားလို့လဲရှေ့မကွာနဲ့နောက်ကြည့်ထုတ်ပါဆိုလို့လဲအလဲရင်နေပါဆိုလို့လဲမရပါဘူးလူ့ဘဝတွေရှေ့ပြီးသွားပါဆိုတော့လဲနောက်စိတ်မချဘူးဒါပြင်နောက်စိတ်မချရင်အလဲရင်နေပြီးနှစ်ဖက်သမ်းပါလားဆိုတော့လဲဒီလိုလဲနှစ်ဖက်မသမ်းနိုင်ဘူးဆိုတော့ခင်ဗျားတို့ကသေခြင်းသို့လာမဲ့စိတ်ကူးနေတာဘာစိတ်ကူးကြသေခြင်းသို့လာမဲ့စိတ်ကူးပါရင်းမိကြကောင်းပြီဒါပြင်ခွင်းတို့တရားဓမ္မတွေအားလုံးရှေ့ကလူတွေသေသွားကြပါပြီအဲရေတဲ့နားပေါက်ကြိုက်တဲ့ပုဂ္ဂိုလ်ကလည်းမိကျောင်းနောက်လိုက်တယ်ရေတဲ့ဒီသိရပါလားငကောင်းမမျက်လုံးပေါက်ကြိုက်တယ်ဆိုတော့မွေနဲ့တူတယ်ဆိုတော့ရှုပ်ထဲသွားတယ်ပါရှုပ်ကမိရှုပ်ကြားတယ်သိချင်းသေးတော့ကွာသာနာသမီးနာသိချင်ပါတယ်ဟိုအရှုပ်ထဲသွားသိချင်တာပါရေပြီလားဦးသလုံးလေကောင်ကျွဲ့နေဖြစ်မသာဘူးမရှိတာဖြစ်မဖြစ်ချင်ပါဘူးအမှန်လေမသာကြီးအတွက်စိုးရင်နေတကယ်ကျမသာတော့များစိုးရင်နေလားကိုလေးသိတာမပွင့်စိုးရင်နေဘူးကိုယ်လည်းသိရလားမသိဘူးလကားနဲ့ဆိုရင်နေတယ်ဆိုတော့ဥစ္စာပဲအတော်ခက်တာပဲကဲဒါပြင်ဒကာဓမ္မတို့ဒီတော်ရ6ပောက်ဒီခမည်းတော်အသေးဆွဲနေတယ်6ပောက်ညိုင်များဆွဲလိုက်ကြမယ်ဆိုရင်ပြအကုန်ပြတ်ထုတ်ပါမပြတ်ပေဘူးလားညိုင်များဆွဲလိုက်ကြမယ်ထိမ့်သိမ်းရတဲ့ပုဂ္ဂိုလ်တယောက်ဖြစ်ဘူးထိမ့်သိမ်းရတဲ့ပုဂ္ဂိုလ်တယောက်တည်းဆိုလို့ရှိရင်ပြင်ဒကာသိရေးသိဘူးဒါကြောင့်တရားဓမ္မတွေအခုကိုယ်င်ကိုယ်ရကိုတက်ကိုယ်ရင်ကိုပန်းကြကိုရေဒီယိုနဲ့ဟုတ်လားကိုဝိုင်းရလက်နဲ့နေကြပါတော့အိမ်ပေါ်မှာအဆုံထားတာတောင်မှမရဘူးမရပါဘူးအိမ်ပေါ်အဆုံထားတာဒီ6ပောက်ကထားတာဖတ်ဒီရင်မတော်နေပါတော့လားလို့ဆိုတော့လေခေါင်းကမရသေးဘူးပြမနှောပောက်ကနေငွေချစင်းနေတင်ထုတ်ပြန်တင်ထုတ်ပြန်ဟုတ်ပါမင်းတက်ရကွာမလန်ကောင်းကမင်းစိတ်ကြိုက်တယ်ဒါကပဲမင်းစိတ်ကြိုက်နေမင်းတွေပါတော့လားဆိုတော့ဘယ်နဲ့ကမနှောဘောက်ကနေပြီးကြလားဒါတိုက်ကြီးကပြုတ်စားရတာမဟုတ်ဘူးလို့ဟောပြန်တာပဲမဟုတ်ဘူးလားအဲ့တော့မင်းဒီကားလို့ဆိုမင်းများတို့ဘကောင်းသူကကြားကနေကောင်းဘောက်တာအရှာထွက်กว่าမနှောဘောက်ကအမြင့်တက်กว่าဆိုပြီးခိုင်းတယ်ခိုင်းတယ်ဘယ်နဲ့လုပ်ကြမလဲမပြောတော့ပါဘူးဒကာဓမ္မရတရားတော်လုံးကျင့်တဲ့ကောင်းတာကြီးကဘယ်နဲ့လုံးကြမှာတော့ဒီတိုင်းမရနိုင်တာပဲဒကာကျွတ်တော့ဆိုးနေဆိုးပါဘူးအဆိုးမှလည်းမသိကြဘူးကျန်ပါဘူးမနေနိုင်တာကိုကိုယ်တိုင်မဟုတ်လားတိုက်ဆောက်ကတိုက်ပေါ်မနေနိုင်ကားပါကားပေါ်မနေပြန်လို့ရှိရင်ကားပေါ်နေလို့ဖြစ်ကြတယ်မဖြစ်ဘူးတဲ့ရိတ်ခဲရိတ်ကိုနေပြန်လို့ရှိရင်အေးဆိုရင်နေလိုက်ပါတော့လားဒီနေ့လုံးပူနေတာပဲရိတ်ခဲပဲအချိန်ကုန်အောင်နေလိုက်ပါတော့လားဆိုတော့မဖြစ်သေးဘူးဓာတ်ရှင်ကြိမ်ကြတာဆိုရင်ဆိုမျက်လုံးပေါက်ထုတ်ကနေဆွဲရတာဟုတ်ကဲ့လားအင်းသားလေးတို့သမီးလေးတွေအသာမကြပြန်ဘူးဆိုတော့နားဘက်ကဆွဲပါဒီတိုင်းမနေဘူးလားဒီနေရာရှင်နေရတာသက်ရှူလို့တောင်မှမရှူလို့ဖြစ်ဘူးဆိုပြီးဒီကကအင်းနှာခေါင်းဘက်ကဆွဲပြန်လို့သွားပြန်တာသွားပါဆရာဘက်ကလည်းကမင်းစာပြီးဆိုပြီးတော့အင်းဒီကိုဘက်ကနေပြီးဒီကလည်းနည်းနည်းလေးမှုလိုက်ပါဦးမယ်ဆိုတော့ပါရရပြန်ပြီ။ဟာမင်းတွေလိုပိုက်ဆံမပါမဟုတ်ဘူးကြံလုံးတော့မျက်ပြန်တွေ့ဆိုတော့လေအမလေးသွားပြန်ပါပြီ။ရင်းပြီလား။အမလေးတရားဓမ္မတွေဒီထဲဘယ်နေရာပြောပါလိမ့်မလို့။ဘယ်လောက်ပဲချင်းပဲဘယ်သူဆွဲတော့မှပြောတော့။ပြောပါဘူး။ပြောပြများအချက်လဲအွက်ကိုရှိရ။အဲ့ဒီတော့ဟိုတဲ့သူတို့သူတို့ဆွဲရကိုမလိုက်ခြင်းမျက်လုံးအလိုမလိုက်ခြင်းလို့ရှိရင်မျက်လုံးကိုခင်းသွဲတဲ့တဏှာမျက်လုံးမှမသိတဲ့မျက်လုံးကငါအသေးစနေတဲ့မျက်လုံးမှမသိတဲ့အဝိဇ္ဇာ
နော်အဲ့ဒီနဲ့အဝိဇ္ဇာနဲ့တဏှာနဲ့သူတို့ပေါ်မှာမထားမှာမှန်ပါဗျာသဘောကျနားပေါ်၌လဲနှာခေါင်းပေါ်၌လဲဒါကျိုးရမ်းပြုတ်သွားပြီခန္ဓာနဲ့ပြတ်ထွက်သွားသဘောကျလျှာနဲ့လဲဝိဇ္ဇာတဏှာနဲ့ဘာမှမတွဲနဲ့သဘောကျလေရနဲ့ကြိုးရတယ်လေရနဲ့ဝိဇ္ဇာရဏနဲ့တွေ့ဒီခန္ဓာနဲ့လာဆက်ပါမဆက်ပေဘူးလားသဘောကျကိုယ်ကောင်းနဲ့ဝိဇ္ဇာရဏနဲ့လည်းဘောမတွင်းနဲ့တွဲလိုက်လို့ရှိရင်ဒီခန္ဓာနဲ့ဆက်ပါမနောကောင်းနဲ့ဝိဇ္ဇာရဏနဲ့လည်းဆက်ပါသဘောကျအဲ့တော့ခမည်းတော်ကလည်းမဆက်ပါနဲ့ဖြိုးပေမဲ့လည်းကျုပ်ညင်လို့ဝယ်ခဲ့ရတာဝယ်ခဲ့လို့ဒါလေးအကျိုးခံစားရတာမရဘူးခမည်းတော်ဟုတ်အခုပဲစပောင်းနေတယ်ဘာသာကြားသေးတယ်မင်းလုတ်ပြီးခင်ရတော့နားဘောက်ကတကားပဲဆွန့်နေတာပဲရင်းပြီဗလားအဲ့ဒီလိုဖြစ်ပြီးဒီကလာနေပြန်တော့လည်းခင်ရတော့ဒီဟာလဲအဝိဇ္ဇာတဏှာနဲ့မဖြတ်နိုင်ပါဘူးခင်ဒါဖြင့်ဒီလိုလို့ပြကြတော့ခင်ဗျားတို့သက်သာရဲ့ဤပဲဆရာဘုန်းကြီးရောခရီးကရောအကျံဖန်ပေးပါမယ်ခင်ဗျားတို့ဒီမုတ်ကိုမြောက်မုတ်မြောက်ဘယ်၆កောင်ကလုံးយုံတော့မရတယ်មុខបបាច់យ៉ាងបាលោះអើនោះសែកយ៉ាងណោជូនទៅតាមិនតាមមកទេស្រលខ្ញុំនេះយ៉ាងមិនលុយទេមកគូយ៉ាងតែយ៉ាងបែរណោលោះអើនោះសែកយ៉ាងមុខគូតាមញ៉ាសែកយ៉ាងមកឡា၆កောင်ខាន់ណៃទេមុខគូសែកយ៉ាងមកឡា၆កောင်ខាន់ណៃទេមុខជីសែកយ៉ាងអីមុខជីសែកលុយឈិនទ្រុកាមោពីឌីតាញីមកឡាខ្វាតាញីមកឡាវុចាဒီကရွှေသေးရဲ့မရှိပါဘူး။အဲ့ဒါကြောင့်ဘုရားသခင်ကိုရမကြီးကသေးသေးချာချာမင်းတို့ငါပြောပါမကွာငုံမြဲပါကြီး။မှန်ပါဗျာ။ငုံမြဲပါကြီးဆိုတော့ခန္ဓာကိုယ်ထဲမှာဝိပဿနာဉာဏ်တစ်ခုသေးနဲ့သာနေပါ။မှန်ပါဗျာ။ရင်းနေလား။ဘာနဲ့နေရ။မှန်ပါဗျာ။ဝိပဿနာဉာဏ်တစ်ခုသေးနဲ့တော့အဝိဇ္ဇာကလည်းချုပ်။မှန်ပါဗျာ။တဏှာကလည်းချုပ်တယ်။သူတို့ကဆွဲကျင်များဆိုလည်းတားမနေတော့ဘူး။မှန်ပါဗျာ။အဲ့တော့သူတို့ဆွဲရကျွတ်ပါသေး။မှန်ပါဗျာ။ဒါဖြင့်กายานุปัสสนาဆိုတဲ့ឧបัตนาဖြစ်ဖြစ်เวรณานุปัสสนาဆိုတဲ့ငုတ်ကိုပဲဆိုင်ဆိုင်ธรรมานุปัสสนาဆိုတဲ့ငုတ်ကိုဆိုင်ဆိုင်စိတ်ဓာนุปัสสนาဆိုတဲ့ငုတ်ကိုဆိုင်ဆိုင်သိခြင်းဆိုမသိတဲ့ဤသဘောပါပဲကဲဆိုင်ပုံတော့ net ပြန်มาပြောကြကြဦး